နေဝသညာနတိနာဘုံတို့ရောက်သွားသည့်ပုဂ္ဂိုလ်သည်ဤဘဝခန္ဓာမှစုတိစိတ်ချသွားသည်နှင့်အလင်းအစုအဝေးအဖြစ်ထောဘုံတို့တည့်ရရောက်သွားပါသလားဖျားတဲ့ဘာပြောထားလဲမိထားတဲ့မိကုန်းကလည်းနော်သူကတော့အာလာရရဲ့တဲ့နဲ့ဥရကရဲ့တဲ့တို့ဆိုကြစို့နော်သူတို့ရဲ့အယူအဆကတော့ဇန်သမဘတ်ဒီထဲမှာ အမြင့်ဆုံးဇန်တမပတ်ကသာလျှင်အကျိုးပေးတယ်လို့ဒီလိုအစွဲရှိခဲ့တဲ့အတွက်ကြောင့်မိမိတို့အမြတ်စွာပွားထားတဲ့သို့မဟုတ်မိမိတို့အလွန်ရှိတဲ့ဇန်တအတိုင်းပွားများအထောက်ထားတဲ့ဇန်ကလည်းအကျိုးပေးနိုင်တယ်ဆိုတဲ့အကိုအသိဉာဏ်မရှိတဲ့အတွက်သူတို့ကတဦးကအာဂိဉာဏနာဘုံတကူကနိဝဒဉာဏနတိရဏဘုံတို့ရောက်ရှိသွားပါတယ်။သို့သောဓမ္မတာကတော့ဒီဇန်ကိုတည်တည်တိုင်အောင်မလျော့ကြအောင်ထိန်းထားနိုင်တ
Sangani Galama, Diniwa, the Yana, the Yana, Sango, Jan, Wenzaya, Pari. I didn't know Wenzari, a chin kama. Niwa, the Yana, the Yana, Zanya, a sugar, Ayunga, against the Yana, Zanse, Pibari. To against the Yana, Zanse, Gobe, Edan, Dandan, Edan, Dandan, Tomo, Edan, Benida, Edan, Benida, Todo, Theodore, Rigaro, Landa, Medan, Dandan, Medan, Droga, Dilo, Shooter, Benida, Medan, Benida, Medan, Dilo, Shooter, Durubabe, no? Any loan sugar may so you do. Neva dinya and the other Zansiko signing for him. Any jinkama to Yogi Boguga. A leon shivadra lo diluro major, no? Dilo a leon goro. Ubazara domadi, domo ubazara domadi, massage me brigama, domadi laudega, leon giriga, sanivare. Dodo Sanigo, the same thing, good wareka, the same be the same. Leon Yi saw in Diga, the same day, the same of Bobby Agong La Dead, the Boro Shibar. Niwa Dinan and Dinan Zango Sight at Chinkamara, Leon Nega, the Cho Boguri, Mabu Agong Dead, the Boshi. The Cho Boguru, Bioda Garo, Druyet, the Madi Jigri Aboma Moody Bare. Bogo Dayet, the Madi, the Saruda Zanjin, Duni Dole, the Madi Jigri, Sanjin Jenga, Maduni Babu. Babirole. A day barami above male, a chain delay, a shinny barre. Ubamaje, a jay nuroda got diva zago, a bayne, a dra, a two lila, do muget, a dragon chede. Taja doya diva zago, a bayne, san say, the kuja, people lad, lay on jidi. Logara bound the tongo, saja will have bound the tongo, say jacana, the kuja, people, the layonga, jacan doy. A little bogo, your detemachina. Eh, Arabetta. Bogoriga, Bello, so that drew a barmy for Moody Nevare. Tajo, the barmy alias, a linga, Blousia, my Bello, the Majesia, Meda, a Dija, Biolu Yare, Longan Quimuri, Mohoba, no? A lay as you wait a jiglo, Yauchi, Dora, Mohobu, Tagara, Madega, and Bankara, the Dore Akama, Neva Dina, Nadina, Yuin Jandan, Dina Gamashi, a little thing with it, Dina da Shida, Nadia, the da Shida, Pongyote, either Dina. Thing with Raslam Hobau. Any Niva Dinya Nadina Yarana, Zansin, Chandrabi, Pippo, Ned, Sister, those at the Long Longa alone, nothing with her. Any thing with it, Nadia Zube, any machine, Vare. But a lame machine, Lula Sama Pobia Tara, Mashibau. Again, Yemia Majina Husino, any Madwami, Chiva, Ludendo. Okay. Not a cougar. Toto Yoga. To a lenzo with the Ibua Kanaji, Yoga Bonsu, one another, you buy your young Alenzo, Yapi Padra. And I got a bridge at the mobile, Namlet, Bogori, Mede, Megoma, Yuaga, Hova, Bama, Mabiom. I don't know, a Milem, a Biom, a Pilem, a Biom, Gograin, a Bama, Mabiom. Diva Yonanga, you might see the Hova Yonanga, whom I did fit up. You are the Yanina, San Wenzaga, Kanago, Biom, and me, a lenzo with a pin. Any Momiadi, say Pinne, Jim Yodi, Nuadian Nadina Bona, Chili, Piamado, Pinne, Bomione, Duvadra, Aradobi, Leba Diva, no? Leba Dila Lucian, not with him. Gamaza Yoma Basido Jizo Oza Dodi, Lizzi, Gazin, see Uruza Yomia, Araza Yomia, Bofajaya. To Boba Bido Uruza Yomiane, Araza Yomia, Ma Basido, Dizo. Oza do the lazy ngaze dolago, to the alone dolago. To
ပုဂ္ဂိုလ်ကြီးရဲ့ပါရမီအပေါ်မှာလဲမူတည်တော့မူတည်ပါတယ်ကိုနေ့ကဘုန်းကြီးပြောသလိုပေါ့လေခွဲကနင်းနေပြီပုဂ္ဂိုလ်တွေမှာတော့အကြီးအကျယ်ရောက်တော့မှာပဲမခွဲရသေးဘူး။အော်မင်းအောင်ဆက်ပြီးပေါင်းအောင်မယ်ဆိုရင်တော့လည်းနည်းနည်းတော့အရင်အတွက်များချင်းများမှာပေါ့တော်တော်ဓမ္မတာကတော့အများစုကပြောတာပါနော်ဒီတော့ယုတ်ကလတိုင်းကနေပြီးတော့အစစ်စစ်ပေါ်တော့လည်းသူတို့ရဲ့စွမ်းအင်တွေကတခါတလေကြီး
ကံအရှင်ဝါကအပြောလာပြီဆိုရင်တော့ယုတ်ကလအရေးအတွက်ကနေပါသွားတဲ့သဘောရှိပါတယ်။နောက်တစ်ခုစိတ္တဇယုတ်မှပါရှိသောဒေသောဩဇာတို့သည်လိနှစင်း30ဥဒ္ဒဇယုတ်အဟာရဇယုတ်များပေါ်ပွားကြရာထိုးပေါ်ပွားပြီးသောဥဒ္ဒဇယုတ်များနှင့်အဟာရဇယုတ်များမှပါရှိသော ဒီသောဩဇာတို့သည်နှစင်း30ဒေါ်၎င်းထိုးတဲ့အလွန်ဒေါ်၎င်းထိုးအောင်ရုပ်လျော်၍ဒေါ်၎င်းပေါ်ပွားနိုင်ပါသလားတဲ့အဲ့ဒါကတော့ညက်ကလည်းပြောခဲ့ပြီးပါပြီနော်ပကတိသောစိတ်ကြောင့်ဖြစ်တဲ့စိတ္တဇယုတ်ပကတိသောစိတ်ဆိုတာကတော့ရိုးရိုးကံမဝဆရာစိတ်ဖြင့်ပြောတာပါသကုဒ္ဒရဝိတိစိတ်သောဒ္ဒရဝိတိစိတ်ကန္နဒ္ဒရဝိတိစိတ်ဇင်ဝဒ္ဒရဝိတိစိတ်ကာယဒ္ဒရဝိတိစိတ်ခေါ
ဒီကလာပြဟာရဇအောဇာကြောင့်ဖြစ်စေတာဖြစ်ပါတယ်။သို့သော်အဲ့ဒီစိတ်စိတ်ကယုတ်ကလာဒီမှာပါတဲ့ဒေဇောဒ္ဒကြောင့်အစဉ်ကဖြစ်ပေါ်သွားတဲ့ယုတ်ကလာဒီကတော့ 23 မောမြတ်သောစိရိသယုဂလတ္တိဖြစ်ခဲ့ရင်ထိုမောမြတ်သောစိရိသယုဂလတ္တိထဲမှာပါဝင်နေတဲ့တိဇောဒ္ဒကြောင့်ဖြစ်ပေါ်သွားတဲ့ယုဂလအရေအတွက်ကအစ္ဆဒရိန်သမဂဗိဒ္ဓတိပြန့်သွားတယ်ခொနကအရှင်အနုရုဒ္ဓမထေမြတ်ရဲ့စရုဒ္ဓဇံတမာတိလို့ခေါ်ဆိုအပ်တဲ့အဘိညာဉ်စိတ်ကြခဏကြောင့်ဖြစ်ပေါ်သွားတဲ့လျှောက်ခြင်းသည်တထောင်သောလောကဓာတ်ကိုပြန့်နှံ့ထွက်ခွာသွားတယ်အဲ့ဒါဘယ်လ
သိကြည့်နေတဲ့အဲဒီတော့ယုတ်ကလတိများခဲ့ရင်ယုတ်ကလတိုင်းမှာပါဝင်နေတဲ့ဩဇာတိလည်းအရင်အတွက်များတယ်ဩဇာတိအရင်အတွက်များခဲ့ရင်ဒီဩဇာကလည်းဟာရဇဩဇာနဲ့ကမ္မပါဇကတေဇောခေါ်တဲ့ကမ္မဇဝါမီရဲ့အပိထောက်ပါမှုအကူအညီကိုရရှိခဲ့မယ်ဆိုရင်နောက်ထပ်ယုတ်ကလတိအများကြီးထပ်ဖြစ်နိုင်တဲ့သဘောရှိတယ်သို့တော့ကလတ်တခုမှစိရိဇယုတ်ကလတ်တခုမှတရှိတဲ့တိသောတော့ကြောင့်ယုတ်ကလတ်တွေအများကြီးဖြစ်တယ်လို့မဆိုလိုဘူးစိရိဇယုတ်ကလတ်တွေကများတဲ့အတွက်ကြောင့်စိရိဇယုတ်ကလတ်တိုင်းမှာပါနေတဲ့အဟာရဇယုတ်တွေဩဇာတွေကြောင့်ဖြစ်တဲ့အဟာရဇယုတ်ကလတ်တွေဟာလည်းရေအတွက်များနိုင်တယ်လို့ဆိုလိုတယ်သို့တော့ဒီအဟာရဇယုတ်တို့ရဲ့သဘောကဗာဇကဝံမြင့်ခေါ်တဲ့တိသောတော့ရဲ့အပင်ထောက်ပတ်မှုအကူအညီကလိုအပ်တဲ့အတွက်အပြင်ဗိဒ္ဓအထိပြန့်သွားတဲ့တိဇောဒ္ဒကြောင့်စိရိဇယုတ်ကလတိမှာပါတဲ့တိဇောဒ္ဒကြောင့်ဖြစ်ပေါ်သွားတဲ့ယုတ်ကလတိမှာပါတဲ့ဩဇာတိကပသကဝံမီအထောက်ပံ့ကိုမရတဲ့အတွက်အပြင်မှာတော့အရဇယုတ်မဖြစ်နိုင်ပါဘူး။ညကဒီနေရာမှာမေးတဲ့မေးခွန်းတစ်ခုနဲ့ပတ်သက်ပြီးတော့နည်းနည်းထပ်ဖြေကျင်တာလေးတစ်ခုတော့ရှိပါတယ်။ဘိဒ္ဓအယောင်အလင်းအကြောင်းကိုညကကိုမဲဆရာတော်ကမေးထားတော့တချို့တချို့ယောဂီတွေကဒီအာနာပါနကမ္မထမ်းပဲဆုံးချစရှုလိုက်တဲ့အခါမှာကျင်လင်တော့ပေါ်နေတဲ့ပရိဘာကနမိတ်ကိုသွားပြီးတွေ့တယ်။တွေ့လိုက်တဲ့အခါမှာဒီပရိဘာကနမိတ်ကလည်းကျင်လင်တော့ပါတယ်။အပြင်မိဋ္ဌာကနေအောင်ကလည်းရှိနေတယ်ဆိုရင်ပို့ပြီးကျင်လင်တော့ပါတယ်သဘောလို့ဒီလိုတချို့ကပြောကြတယ်။အပြင်မိဋ္ဌာအလင်းရောင်ရဲ့အကူအညီဖြင့်မိမိရှုပွားနေတဲ့တမာတိကြောင့်ဖြစ်ပေါ်လာတဲ့အာနာပါဒပရိဘာကနမိတ်ကလည်းပို့တော့ပါတယ်။သို့သော်ညအခါကြလို့ရှိရင်တော့သိပြီနေ့အခါခဲ့တော့မတော့ပါဘူးဆိုပြီးဒီလိုပြောကြတယ်။အဲ့ဒါဘာကြောင့်လဲဆိုပြီးတချို့မေးကြတယ်။မိဒါကတော့ခုနကအကြောင်းနှစ်ခုရှိနေတယ်။တစ်ခုကတော့
Yagama, Tanita, Ato Lido, Beman, Nunna Nide, Atwe, Haraga, the Tabi, Pitin Taraga, Abio Nide, Atwejo, Haraza Yogi, a Pit Nenil. Araza Yogalaga, a Pin Nedway, Uruza Yogala Dele, a Taylor, a Pin Nedwari. Ailo, a Pin Nedwari, a Jingama Yogala, Yedrega, Yoro. Ah, in the Nene Soyo Dwara Tale, a Jonto Kupit, Ailo, a Jong Jong. Bien Pedia, a lay on Gale, Abbey Tobani, Ubadia, Bissia, that if you do be mo. A goony go miazide, a dread Yakama, the show Yogi, Ato Kaye. Anabana, the maid is Nakama, Ato, the ghetto, Chilin Dobamo, Machibu, so be Diluro, Georgia, Pare. Dodo, a digger barmy, a shame was in the church of Yogi de Garo. Nyaka Jay, Bobby, Jillian Dobare, Bobby, Atolule, Gone, so be Dilo Bure, Yogi, Pokuri, Lessi, Taga Bajone. A day donga, Daga, Droga, Nyakama, Allegro, Bupiro, D, Barmigo, Pigeon, Sibu Gajare, a dread. Nyakama, dear, Atokame, so you draw a dear digger, Bobido. Do demo, non da, Agone, the Boschini, Bare, not a good. Jemaah buat masa ni dah jauh dekuk kau dah lebih parah. Ramad Ramad lah, kau bersu di bawah, no? Ayo, kau ini kan di bawah ni ni, badan lah ini. Jadi yogi ni kau sedek bawah mah. Jemaah buat yoga lagi, so ini nak ayam mama yoga belau sini lah, lu sasa bimbing depan. Nampi yoga ni lah, ini naga belu nale, dekaro mere, belu nale suragaro. Kone TV niya re namiola, jagaro anyanza nanti le kone tija par. Tomo oba bariga, kote insha bhag ne pide nanti la sobi da kote insha ya sansik. Sansik ya khabri nanti se ne shendwa bhi phi bhadwa re. Yogala aje dwe, gamaza yogala aje dwe ha palau shidhren sura kodro go sansik khai maare. Ailo sansik do le, desho yogi de garo aphi mante maya cha bau. Desho yogi de garo nene abhirma budu da le shidhra lo mati bau, no? อภิมานนี่ดิรอลาเปาะจ๋าเลยตลอดดีเนี่ยมายุทธะเผ่มหมกก็รอลุอัปมาเลยเนาะมิมิมะเมญน่ะก็มะเมญปุ๊ดโลเปาะตะผู้โลเลยเมญน่ะก็เลยเมญเลยโลเปาะตะผู้โลบาเลยอารมณ์จ้าวจ๋าลิเมถิมาเลยกฤติกาละโอดิงเดบอกะนี่พี่รอกฤติกาละเปมาเผ็ดตัวเลยอกฤติกาเปมาบ่มมาอนาคันอริยะตรอก็อภิเช่นชาดีสิณีเดกฤติกาละเปมาจี้กะ ဘုရားအလုံးတော်ဒိဋ္ဌတမေတ္တာတောထွက်တဲ့အခါအနောမှာတောင်ကမ်းမှလာရောက်ပြီးတော့ဘာလုပ်တယ်လဲပရိက္ခရာရှိပါလူထံပူဇော်တယ်သူ့မှာမျက်စိရှိလားမရှိဘူးဟမ်ဘယ်လိုတော့မေးတဲ့ပုဂ္ဂိုလ်ဖြေလေအဲ့တော့သူ့မှာစိရိသယုတ်ပဲရှိတယ်တရားယုတ်တယ်မရှိဘူးဆိုရင် तू အဲ့ဒီလိုဆင်းလာလို့ဖြစ်ပါမလားအဲ့ဒါလည်းနည်းနည်းစဉ်းစားဖို့လေဒါကစဉ်းစားခံလေးပါနော်နောက်တစ်ခုဘဟံပတိမြမာကြီးကဘုရားရှင်တရားမဟောတော့ဘူးလို့စိတ်တော်ညွတ်ကိုင်းဆိုင်တဲ့အခါမှာလူပြေကိုချက်ချင်းဆင်းလာပြီးတော့မြတ်စွာဘုရားကိုတရားဟောတော်မူဖို့ရန်အတွက်လျှောက်ထားတောင်းပါနဲ့သူ့မှာပါဇက်ရှိသလားမရှိဘူးလားရှိပါတယ် ดูกรณีกันเลยดาวรินทร์นั้นเนี่ยมาสิ้นสิ้นไปแล้วแต่คันเนี่ยเตียฮ้อมาเลยเนาะพระหันติเปมาก็ตะลิงกุมาระเปมาก็ตรุก็อจอมอ่เน็งงานจอธรรมกริกาเลยบาพุ้นโดโลธรรมกริกาမျိုးမဟုတ်ဘူးเนาะกัตตวะพญาရှင်လက်ထက်တော့အချိန်ခါတည်းကဘာဟံပတိပြမာကတဟကအမိရှိနေတဲ့အနာကအရိယာသူတော်ကောင်းယဟန်တော်တပါဖြစ်ခဲ့အဖူပါတယ်သူဘုရားမှာစုတည်ပြီးတဲ့အခါပရမဇန်ဘုံမှာမဟာပြမာကြီးတွားဖြစ်နေခြင်းဖြစ်ပါတယ် ถ้าจ้ะนี้ภิมาธีมาပြောလို့တာကစကုဒ္ဒရဝိသီလို့ခေါ်ဆိုအပ်တဲ့ဘုရားရှင်ကိုဖူးမြော်နိုင်တဲ့စိတ်အစဉ်တွေဖြစ်ဖို့ရန်အတွက်စကုဒ္ဒကကလက်ခဲ့သူတို့ယုတ်ကလတိလက်ထင်ရှားရှိနေပါတယ်တရားတော်ကိုနာယူနိုင်ဖို့ရန်အတွက်သောတာဒ္ဒကကလက်လို့ခေါ်ဆိုအပ်တဲ့သောတာဒ္ဒရဝိသီစိတ်အစဉ်တွေဖြစ်ဖို့ရန်အတွက်မြည်ရနေတဲ့သိရှိတတ်တဲ့ဖြင့်ယေစုမြုပ်ပေးနေတဲ့သောတာဒ္
ကြီးပါတယ်ဒီတော့စက္ခုတ္တကကလပ်မှာပထဝီအဘောတေဇောဝါယောအစင်အနတ်အယတာဩဇာစက္ခုအကြီးဆိုပြီးသဘောတရား10ခုရှိတယ်လူလောကမှာရှိနေတဲ့လူသားတွေမှာ
ဒီရှင်းကြီးတဲ့စက္ကုဒတကကလမ္မာယောသဘောတရားဆယ်ခုရှိတယ်လို့နတ်တွေမှာလည်းယောသဘောတရားစက္ကုဒတကကလမ္မာယောသဘောတရားဆယ်ခုပဲဖြစ်ပါတယ်။မြမာရီတန်တမာဒီရှင်းကြီးတဲ့စက္ကုဒတကကလမ္မာလည်းယောသဘောတရားဆယ်ခုပဲဖြစ်ပါတယ်အတူတူပဲ။ဘာဖြစ်လို့လဲ?သူတို့မှလည်းယူပါယုံရှိပါတယ်၊ဂန္ဓာယုံလည်းရှိပါတယ်၊ဂန္ဓာယုံကသူတို့နန်းရှုတဲ့ဂန္ဓာဒေါရမရှိပေမဲ့လို့အဲ့ဒီမြမာရီကို
ဒီနေ့ကျတော့ရုပ်ဖတ်တယ်ဆိုလို့ရှိရင်ဒီခါတည်းချက်ချင်းနတ်ပြမတွေဆင်းလာပြီးတော့အမွှေးနဲ့ဘာလာတယ်ဆိုပြီးဒီလိုပြောကြတယ်နတ်ပြမတွေအနေနဲ့ဂါနဝိညာဉ်စိတ်မရှိပေမဲ့လို့သူတို့ရဲ့လန်တန်မှာဂါနဝိညာဉ်စိတ်ဖြင့်အာယုန်ယူလို့ရနိုင်တဲ့ဂါနယုန်နေလဲရှိကြပါတယ်ဟုတ်တယ်မလားဒါကြောင့်နည်းနည်းစာမင်းကျမ်းကအယူဆနဲ့ပတ်သက်လာပြီးဆိုလို့ရှိရင်တော့ စာတွင်းနဲ့လက်တွေ့ကျင့်တဲ့ကျင့်စဉ်နှစ်ခုကိုကုသပြီးတော့လုပ်ငန်းခွင်ကိုအကောင်အထည်ဖော်ကရှုပသုံးသတ်တတ်ဖို့လို့သိရေးကြီးနေပါတယ်နော်ကဲနောက်တစ်ခုကတော့အစတဲ့ကုဋ္ဌတာရှင်ဤတဲ့ဒီရှင်ဤကတော့မြတ်သောအဖြစ်သကုတ္တကကလမရှိတဲ့ဒီဇောတတ်ကြောင့်ယုတ်ကရတိဖြစ်ပေါ်လာဖို့ကာယတတကကလဘာဝတတကကလအစရှိတဲ့ယုတ်ကရတိုင်းမှာတည်ရှိနေတဲ့ ဒီဇောတတ်တွေကြောင့်ယုတ်ကရတိဖြစ်ပုံကိုရှုတဲ့ယောဂီပုဂ္ဂိုလ်များကိုမြတ်သောအဖြစ်သင်ပေးပါတယ်အကြောင်းကတော့အစာတိကုဋ္ဌတမတည်ရှိနေတဲ့ဒါလီဘတ်ကိုလှမ်းပြီးသင်္ကြန်ခန်းလိုက်တဲ့အချိန်ခါဒီယုတ်ကရတိကယုတ်ကရတိသွားတွေ့ပါတယ်အဲ့ဒီယုတ်ကရတိကကလတ္တကုမတည်ရှိနေတဲ့ဒီဇောတတ်ကြောင့်နောက်ထပ်ယုတ်ကရအသစ်သစ်တွေထပ်ခါထပ်ခါဖြစ်တာဘယ်နဲ့ဆင့်ဖြစ်တယ်အဲ
Zambi Adada, don't she so appeared in the blouse or my bionim. Mazagan the way that she gaile, did them a saka saka appeared in a yoga dear upon Sue. The way them yoke, chended a kamala di dame, machakin, Sampson, that did she nigger mala di dame. Uddha yoga dear, don't she so did to be in it up here by it. I don't dear Sandy got her dago, quite unchallenged, you see. Posa Lami Jinjinga, Tatwa Duda Sophia, Namu Quatra Babar. Dear Sandy got a dog or something beyond a body, let's see, or the bodies of what divine Quatra Babar. Lami's Rakara going up, Bazaga, Deso Daga, Lamia Boya, and a sea section, DC Nebo La Luad. Jinji Pidoraga, Tapo, Jenga Pidoraga, Tapo. Duida Pietoraga, Gama Basaga, Dizogani, Long Lady, Lombi, Abitomale, Haraza, Yoki, Pietora, Dago, Duida, Lukovare. Oza jump, Pieta, Yogradi, Basaga, Wami, Abitom, Gunyi, Oza jump, Pipo, Dora, Yogradiga, Haraza, Yoki, Pieta, Tarigo, Haraza, Yogiga, Yogala, and Nine Pietora, Pipare, Dodo, Galadiga, Nia, Piondras, Mabiomo. Pieta, Nia, Mabe, Pieta, Dodo, not a de Tata, be Pieta, Pare. And then the Dampier Taga, Bajon Lelo, Mayan, Gunaga, Bazaga, Wamine, Haraza, Oza Toga, Taka Taka, Toban, did it at Taka Taka Pinny. The Kazali de Azara, Hakoniati Pinny, and Soro. Longere Kuniaga, Sali de Azara, Pipo, Nede, Haraza Yuti, and the Kanagurum of Yanani, Sini Padide. Longere Chow, Longere Naya, Longere Lea, Longere Doya, Naya. Deyaga Zagere Zahara di Halen Kanagurema, a lad to be Benali, a sinny vadir. Either the Yogiaga Shinin or Sesabi, a Tata Gulu, Pinhide, a Kajaro, the Golum Jana, Nijin Pipare. Any Bianan Dore, Yogia diga. The mood in this and Nega, Bioheno, Rada, Dayilo, Koso, Ada, Dudari, and Nina Bianan, Dwajin Pit. But a mother this and Negara, Diniagani Hunia, Biongara, Mobu, Galadi, a sense. Galadi Madisida, Ozago, Haraza, Ozane, Galabia, Haraza, Ozane, Bazaga, Wami, the Guatata, be Tokman, Lady Edward, Singer, Singer, Yabom Yazo, Pilato, Dugolo, Piana, Nijin Pipare. Sidia Canada, Uba Galarin, Chigalari, Bengalarin, my pinny, that yoked the body away at Saint Ampid. Eddie, a Saint Ampilito, Yogi Boguga, number D, the Sadi Gutadatra, Bago Corre, the Chadi on Shuart. Galatico, my desired disorder, John Singer, Yoga, added the definitive Surago, Uruza Yoga definitive Surago, the Bobo on Shuar. Any Uruza Yoga Tema, Barney de Oza, Goda, and Basaga, Wamika, Dua Tobana.
ဒီဥရိဇယုဂလတေကိုဘာစကဝမ်မိကသွားထောက်ပါတယ်တချို့ကဒီလိုလာလာပြောတယ်ဒါမဟုတ်ပါဘူးเนาะဥရိဇယုဂလကိုဓာခွဲရမယ်ဓာခွဲပြီးတဲ့အချိန်ကမှဒီဥရိဇယုဂလထဲမှာပါနေတဲ့ဩဇာဂုသာလျင်ဘာစကဝမ်မိကသွားထောက်ပါနဲ့ဘာစကဝမ်မိလို့ခေါ်ဆိုအပ်တဲ့ဇီဝိတနမကကလယုတ်ဒီကလည်းအစအိမ်ပဝန်းကျင်းမှာများစွာရှိနေပါတယ်သူတို့ကတကောလုံးအနှံပြဖြစ်နေတဲ့ယုဂလအမျိုးစားတွေမှာ ဇီဝိတနမကကလယုတ်ဒီလည်းပါပါတယ်ဝါယောကုဋ္ဌတ္တ၆မျိုးဒေဇောကုဋ္ဌတ္တ၄မျိုးတည်းမှာဒီဇီဝိတနမကကလယုတ်ဒီလည်းပါဝင်နေပါတယ်ဒီတော့ဒီဇီဝိတနမကကလယုတ်ဒီကခွဲရန်ချလိုက်မယ်ဆိုလို့ရှိရင်၄မျိုးလောက်ရှိတယ်တန်တပ္ပဏဒေဇောခေါ်တဲ့တရားချဖျားတဲ့အဖျားကိုဖြစ်စေတတ်တဲ့ဇီဝိတနမကကလယုတ်ဒီလည်းရှိတယ် ဇီဝိတနမကကလယုတ်ဒီလည်းရှိပါတယ်ဇီရဏတေဇောခေါ်တဲ့အပူပြားဖျားစေတတ်တဲ့ဇီဝိတနမကကလယုတ်ဒီလည်းရှိပါတယ်ဇီရဏတေဇောခေါ်တဲ့အောအောင်ရင်အောင်ရင့်ကျက်အောင်ပြုလုပ်ပေးနေတဲ့ဇီဝိတနမကကလယုတ်ဒီလည်းရှိပါတယ်ဘုနကအစာကိုကြည်ကျက်စေတတ်တဲ့ဘာစကဝမ်မိခေါ်တဲ့ဇီဝိတနမကကလယုတ်ဒီလည်းရှိကြပါတယ်ဒီတော့အဲ့ဒီယုတ်ကလဒီထဲမှာဒီဘာစကဝမ်မိခေါ်တဲ့ဇီဝိတနမကကလယုတ
ဒီနေရာမှာလည်းဒီဇီဝိတ္တနမကကလယုတ်တိကရှိနေပါတယ်သို့တော်အစာအိမ်ပဝန်းကျင်မှာအစာသစ်ကုဋ္ဌာတဖြစ်ပေါ်နေတဲ့အချိန်အစာသစ်စာပိစာအချိန်ခါမှာဇီဝိတ္တနမကကလယုတ်တို့ရဲ့အရေးအတွက်ကတော့ပုံများမယ်လို့ဒီလိုခံမှရတယ်ခန္ဓာကိုယ်တနေရာမှာအနာရောဂါတစ်ခုကိုဖြစ်လို့ဆင်းလိမ့်လိုက်ပြီဆိုရင်ထိုဆင်းဟာလည်းခန္ဓာကိုယ်ရဲ့ပြန့်သွားတယ်ဘာကြောင့်လဲအဲ့ဒီဆင်းလိမ့်လို
Eri zivida noga kala yoma dishi ne de dizo daga di lele de se suraga urza yogla de ye abong supshete. Eri urza yogla de ma bawin ne de ozago di zivida noga kala asago jijasi de de basga dizo kore zivida noga kala di ma bare ozaga dobi toban lege ka. Araza yogla adwin pyongpare. Urza ozaga ni araza yogla adwin pyongbiro eri sega. So in net. Abi Toba needed Zivida Nogagala, Yok Bazaga, Dizore, so for Moody Bido. Janan Dwajin Pimpare. The Joshua in Jima Viso Yendo. Doro Kamyamia Kajaja, Janan Dwade, Taboshi. So in Neba Meso Yendo, Mimi Lintade, Bawaja, Daniela, Mabe, Janan be people needed Tabole Shiva. No? Taga Bazaga, one me a good any Yava, Mabjana, Nine Taboshi. Daniela Ma. She and a job of Yomu job, Basaga, Dizo Corre. 1 million, some shamu, Machibuso, Eddie Niama, Adari had the PB. Bosway Larry, I do the pit. Zirana, Dizo, Coso, at the Ode Yinzida, Dizo, Zivida, Namaga, Gala, Yogigala, Machibu. Asago, Jija, Zida, the Basaga, 1 million, Bawin, Nede, Zivida, Namaga, Gala, Yogigala, Machibu, so Eddie Niama, Adaha, the PB, Bosway Tara. Dajo, di haraza yodego shure abaima, dezo dajo yogla de essence in Pietago, nana bide bogore goda len dembevare. Ailo dembevale, asade gotada ma disinid, daliba golan shulame, so ye yogla among the go do it a di yogla de bello a jonjo pibo near Vadrello lambi jikayat. Jikanyaka de choro, yogi de garo, yodaluna dubare, bohman biota bare, chogar and a letto we mail her at tomare. The chogar and a lemmado mean that to the lemmado media book where you got a whole beauty yourself, joy. Gregget, losing a podurum, yesi lay in Sam Yamya yard, eh, so that Tonshi, eh, Tajo, Ada. Yesi lady that podurum, Sam Yamya or Bobby come on, Tabina, Yajoro, Makangan. Dongyam Huibu, Yang Kangeva, Dima, Dongyam Huibu, Puni, at the Boja, but also we did Yogi Joro Kamyamagaro Dongyam Huili, the Kadiama can be la bede Yajori Kanada Yogi Garo, the Romiani, no? Not the Kugaro. How do ya, the Adogo, Machu Boya, Dito, Poco, a charge of the Adogo, Shuboda, Poco, Riga. Dipa'amha shubwa dek diyaha sa'o jibin shubhare lupyobare piya dipyego
ရှင်တော်ကြီးအနေဖြင့်ရှင်းပြပေးတော်မူပါတဲ့အဲ့ဒါကတော့ဘုန်းကြီးကိုရေးတဲ့ဒုက္ခတော့ရှင်လင်းမှန်သစ်ပင်ကိုတော့မခုတ်ပါနဲ့ဆိုတဲ့စာအုပ်ထဲမှလည်းဒီကြောင်းလေးတွေထည့်ရေးထားပါတယ်နော်ယောသဖြောက်မှာမရှိဘူးလို့တယ်မာယာတတ်ထည့်ရခြင်းစင်ဖို့လို့တယ်တရားတော်ကိုအစစ်အမှန်တကယ်လိုလားနေတဲ့ပုဂ္ဂိုလ်ကတော့မာယာတတ်ထည့်ရခြင်းစင်ရမှာဖြစ်တယ်မမြင်တာကိုမမြင်မှု မသိတာကိုမသိဘူးသိတာကိုသိတယ်ဒီလိုရှင်းရှင်းလင်းလင်းမှန်မှန်ကန်ကန်တိတိကျကျပြောဆိုထားဖို့လိုပါတယ်ဒီလိုဘုန်းကြီးတို့ဒီစာပေကိုကြက်ပြီးတော့ပြောတဲ့အလေးအထက်ကအတွေ့အကြုံဖြစ်တော့ဘုန်းကြီးလည်းကလေးငယ်တွေကိုသင်ပေးတဲ့အပိတ်မှာအတွေ့အကြုံတော်တော်များများရခဲ့ဖူးတဲ့အတွက်ရှုပ်ွက်တည်တဲ့ပတ်သက်ပြီးဘုန်းကြီးစာပေရေးတာပြီးမပြည့်ခဲ့ဘူးယောဂီတွေ ယောဂီတွေကိုရှုပ်ွက်တဲ့ပတ်သက်ပြီးရေးမပြည့်တဲ့အခါကျတော့ဘုန်းကြီးဘက်ကနေပြီးတော့သင်ပေးရတော့တပါးလေးလေးဖြစ်တော့အမြဲတမ်းပင်မမှားတယ်ယောဂီကများလာတော့ပင်လဲပင်မနဲ့အကျိုးသဖြင့်ဘုန်းကြီးရဲ့ငယ်ပေါင်းမိတ်ဆွေဖြစ်ခဲ့ဘူးတဲ့ဝိညာဉ်တကာကြီးကဘုန်းကြီးရဲ့တိုက်တွန်းချက်အရာဒီမှာပြန်ပြီးတော့သူကယဟန်ခံတယ်သူကခံငယ်ငယ်ကဓမ္မစရိယာအောင်ပြီးတဲ့ပုဂ္ဂိုလ်ပါ1
ဒီဟာဘာဝနာလိုက်စမ်းမယ်ဆိုတဲ့ဥဒိညက်ဖြင့်ရိတ်တော်ဘုန်းဆုံးလှည့်လာရင်ကနေနောက်ဆုံးဖောင်းအကြောင်းကိုကြားလို့ရောက်လာတော့ဒီရောက်တော့ဘောဆရာတော်ဆိုတာကဘုန်းကြီးရဲ့မိတ်ဆွေဟောင်ဖြစ်နေပြီဆိုတာသွားတွေ့တော့သူကယင်းနေနေတဲ့ပဲစကားပြောပါတယ်ပြောတော့ဆရာတော်ရှုခွင့်နဲ့ပတ်သက်လာပြီဆိုရင်နည်းနည်းလေးတော့ချက်ထွင်ပြီးတော့ရှုထအောင်တော့ဆရာတော်စာလီရေးတတ်ပြီပါ ဒီလိုရင်းသားမပေးဘူးဆိုလို့ရှိရင်တပည့်တော်ရှုတဲ့ပုဂ္ဂိုလ်တွေဟာတော်တော်အခက်အခဲတွေများစွာရှိပါတယ်စတဲ့ဖြင့်သူကလျှောက်ထားတော့စာကြက်ကြက်ပြီးပြောနေတဲ့ယောဂီတွေကတော်တော်များနေတော့တပည့်တော်လည်းသိရင်မပေးခြင်းဘူးလို့ဆိုပြီးသူ့ကိုပြောမိတယ်အဲဒီစာကြက်ပြောတဲ့ပုဂ္ဂိုလ်ကြီးအတွက်တော့ထားလိုက်ပါတကယ်ရိုးသားပြောင်းမှနေတဲ့ယောဂီတွေအတွက်တော့ငဲ့ညာပြီးဆရာတော်စာရေးပေးဖို့တော့လိုလိမ
ဒီလိုပဲကျင့်ဖြစ်ပါတယ်တိုးတော်လဲအဲ့ဒီအထက်မှာခွဲရန်ချလိုက်ရင်တော့ယောသားတဲ့ပုဂ္ဂိုလ်နဲ့မယောသားတဲ့ပုဂ္ဂိုလ်နှစ်ခုတော့ရှိကောင်းရှိပါလိမ့်မယ်နော်စာကျက်မိပြောနေတဲ့ယောဂီတွေလည်းရှိကောင်းရှိပါလိမ့်မယ်အဲ့ဒီလိုပုဂ္ဂိုလ်တွေကိုမဖြစ်စေခြင်းနဲ့အတွက်ဘုဘကလှဲ့မေးရဒီဘက်ကလှဲ့မေးရအဲ့ဒီလိုပဲကျင့်ဖြစ်မှဆိုတဲ့ထက်ကထက်ကမေးနေရတယ်မေးတော
ပရမတ်တော့ညာကြော်တွေပဲကဲညာကြော်တွေမလို့ခြင်းမှုလို့ပြောလိုက်တော့ပေါ်ဆံမွေးတွေပေါ်လာပြန်တယ်အဲ့ပေါ်ဆံမွေးကလက်တို့လို့ရတယ်ပေါ်ဆံမွေးလားဖာလာထားတော့တပြည့်တော့မသိဘူးဒါကြောင့်ယောသံဖြောင့်မှမှုရှိမှမှန်ကန်တဲ့အသိဉာဏ်ကိုရရှိမှဖြစ်ပါတယ်ယောသံဖြောင့်မှမှုမရှိတဲ့ပုဂ္ဂိုလ်တွေကတော့မှန်ကန်တဲ့အသိဉာဏ်ရရှိဖို့တော်တော်လေးခက်ခဲပါတယ်ဒါကြောင့်သူများရိတ်တာတွေကိုဘ
အဲ့ဒီတော့မာယာတတိယအကွေ့ကောင်မကင်းပဲနဲ့တရားမှလိန်ညာပြီးလာလျှောက်နေတဲ့ချက်ပြီးလာလျှောက်နေတယ်ဆိုလို့ရှိရင်တော့သန္တရာဝဇ္ဇေဒုက္ခမှလွတ်မြောက်ဖို့ဆိုတာဖြစ်နိုင်ပါမလားမဖြစ်နိုင်ပါဘူးဒါကြောင့်သန္တရာဝဇ္ဇေဒုက္ခမှကြွချင်တယ်လွတ်ချင်တယ်ဆိုလို့ရှိရင်တော့မာယာတတိယကင်းစင်နဲ့ယောသဖြောင့်မှအနေတဲ့ယောဂီတို့ကောင်းကြီးဖြစ်အောင်ကြည်ညာကြိုးကိုပွားများအထောက်ကြပါလို့
ဟန်တော်မြတ်အဖို့တချို့ဇံမက်ဖို့နဲ့နိဂဏိတဲ့စကလုံးဖြစ်ခဲ့မယ်ဆိုရင်တော့ပါရဇိကတော့ကြနိုင်တဲ့သဘောရှိပါတယ်လူယောဂီများမှာတော့ပါရဇိကကမကြနိုင်လေတော့ဘုန်းကြီးတို့ဘက်ကဘာအဘသက်နဲ့လို့မပြောနိုင်ပေမဲ့လို့ဒီလိုလင်ညာတဲ့အကုသို့ကံဒီဖရာတရားတွေကိုပြည့်စုံဖြည့်စင်းနေတဲ့လုပ်ငန်းခွင်ဖြစ်ချင်းချက် ကမိလာယဟန်တို့ကဲ့သို့နော်အပယ်လေးဘုံကိုရောက်နိုင်တဲ့သဘောတော်ရှိကြပါတယ်မိမိကိုယ်ကိုမိမိသရမ်းမယ်ဆိုရင်တော့မသိတဲ့တရားကိုသိဟန်ဆောင်လို့ဇာတိကျက်ပြီလျှောက်ထားတဲ့အလုပ်ကိုတော့မလုပ်ကြပါနဲ့လို့ခွန်ကြီးတိုက်တွန်းပါတယ်နော်နောက်တစ်ခုကတော့နာသီဝတွင်ဝါသောယုတ်၏ရွေလျောက်တွန်းကံမှုဝါယောယုတ်၏ရွေလျောက်တွန်းကံမှုထောက်ကံတောင်းတင်းမှု
ကြည့်ရှုစဉ်ထိုအာယုန်နှင့်အတူမကြမီမှာပဲထင်ရှားမှုသုံးမျိုးဖြစ်ပေါ်လာတာရှင်မြတ်ဖြစ်ပါတယ်ကွယ်ပြားမှုသုံးမျိုးကတော့အဲ့ဒီနှာခေါင်းဝါမှာပဲပူနွေးအေးမှုထဲမှတစ်ခုခုထင်ရှားလာတယ်အဲ့ဒီအချိန်လင်းထိန်ပေါ်ပါနေတာလဲပါဝင်ပါတယ်တခါတည်းရင်ကျိုင်းနာခန့်မှာတင်းကြပ်စင်းရဲမှုနဲ့ပြေလျော့ချမ်းသာသွားမှုတို့ကိုလည်းရှင်းရှင်းနောက်ဆက်လင်းလင်းမြန်းမြန်း ด้วยสิขันธ์ญาณบาเรเอระกะระฎักกัมมฏฐานเนี่ยอานาปานกัมมฏฐานมาควဲถัดหลุผิดตาบ่เนาะฎักกัมมฏฐานชุจิญญะก็เปาะแก่ปี้บ่พี่ฎักกัมมฏฐานไม่ชุบาฎักกัมมฏฐานเนี่ยสีกังก็ตะกุนุเมียงชุบาเลยตะเนียได้ต่อใส่ไม่ชุเนี่ยใส่ชุละยินแล้วไอ้มาฎัตติก็แค่พี่แล้วญัตติไม่ไล่ทันเนี่ยขาวนี้ก็แค่พี่เล้พี่ติ้นนี่แท้ๆทีนี้ฎักกัมมฏฐานชุจิญญะฎักกัมมฏฐานสีกังอันตันชุบากูวายอดัตก็ชุเลยโซราก็อานาปานกัมมฏฐานเ
ဒီကလတ္တကုမှာတည်ရှိတဲ့ပထဝီဓာတ်နဲ့နောက်ထပ်ယုတ်ကလတ္တကုမှာတည်ရှိနေတဲ့ပထဝီဓာတ်တို့ပုတ်ချုပ်ထိခဲ့ပြီးဖြစ်ပေါ်သွားတဲ့အတွက်အသက်ရှူသန်းဆိုတာဖြစ်ပေါ်လာတာဖြစ်ပါတယ်။ အဲဒါရှုတန်ဆိုတဲ့အတန်နဲ့ပေါင်းလိုက်ရင်စိတ်ကြောင့်ဖြစ်တဲ့ယုတ်ကလကကလတ္တကုတ္တကုမှာပရိယာဘောဒီသောဝါယောအစင်းနာရတာဩဇာဆိုပြီးသဘောတရားရှိခုရှိတော့အတန်နဲ့ပေါင်းလိုက်ရင်ကိုးခုရှိပါလေဒီကိုမျိုးသောယုတ်တွေကစိတ်ကြောင့်ဖြစ်တဲ့ယုတ်ကလတ္တရဲ့အပေါင်းစုဖြစ်တော့အဲ့ဒီကလတ္တိမှာပထဝီယာဘောဒီသောဝါယောခေါ်တဲ့ဓာတိဘကပါမြဲဖြစ်တော့မိမိတို့ကအာနာပါနကိုရှုတော့မယ်ပု
အဲ့ဒါကြီးဆိုလည်းကြီးကျက်ဆိုလည်းကျက်ဆိုရင်တော့မကောင်းဘူးလားကောင်းပါတယ်ဒါရှင်းရှင်းလေးဓကမထံကတော့ခုနကညကပြောခဲ့သလိုသကလံပိအတ္တနောရူပကာယအဝဇိတဝါဆိုပြီးဝိတ္တုတိမေအထကမှာတိတိကျကျဖွင့်ဆိုထားပါတယ်ဒီကောလုံးကိုခြုံငုံပြီးတော့ရှုပွားသုံးစားရမယ်လို့ဆိုလိုပါတယ်အရှင်သာရိပုတ္တရာကုရောမြတ်ကြီးကလည်းအဋ္ဌိဉ္စပရိစ္ဆာအနာရုံစပရိစ္ဆာသံမိစ္ဆပရိစ္ဆာအာဂတပရိဝါရီတော်
အကျိုးဆိုတာလည်းဒီကုန်းလုံးအနှံပြရှိတယ်အသားဆိုတာလည်းဒီကုန်းလုံးအနှံပြရှိတယ်ဒီတော့ဒီကုန်းလုံးအနှံပြရှိနေတဲ့ရုပ်တွေကိုဒီကုန်းလုံးအနှံပြအသားကြအယောကြအကျောကြကိုညံကြည့်ဟူသောလက်သွင်းပြီးတော့လိုက်ရှုပွားသုံးသပ်ပါလို့ဒီလိုညွှန်ကြားထားတယ်။နာဒီပြတော့မအထက်နှုတ်ခမ်းဆိုတဲ့နေရာတစ်ခုတည်းမှသာယောမြင်ကြပေါင်းရမယ်လုပ်ငန်းခွင်တော့မဟုတ်ဘူး။ဒါကြောင့် နာဒီပြတဲ့နှုတ်ငါးခွင်မှာယောမြင်ကြကဘောင်းညင်နေဆိုရင်တော့ဘာလုပ်မလဲအာနာပါနကမ္မထစိက္ခာအတ္တရှုပါဓကမ္မထနဲ့မရောစေနဲ့နှုတ်မရောလို့ရှိရင်ဘယ်နဲ့လုပ်မလဲသူကမေးစရာရှိတော့လေဆိုတဲ့ပညာအတုံးအခဲပေါ်မှာစိက္ခာအာယုံကပ်ရပါတယ်အဲ့ဒီလေးရဲ့တွန်းကံမှုတော့ပုံမှုတော့အိမ်မှုတော့မာမှုတော့ဒီလိုသဘောတရားတွေအပေါ်မှာသွားပြီးအာယုံမဆိုင်ပါနဲ့လေဆိုတဲ့ပညာအတုံးခဲပေါ်မှာပဲဘ
ဒီနေရာနဲ့ဆက်ရှင်အဲ့ဒီနေရာနဲ့မှာဓာတ်တွေလွန်ကဲပြီးတော့မျက်စိမိတ်တဲ့အကုန်လုံးခဲသွားမယ်။ တို့တော့အလင်းရောက်ဆိုတာဘာကြောင့်ပေါ်တယ်လို့မင်းရင်တော့တမာတိကတခါတည်းဖြစ်တတ်ပါလေဓကမထန်နဲ့ရှုလဲတမာတိကဖြစ်ရင်အလင်းရောက်ပေါ်တယ်အာနာပါနကမထန်ကိုရှုခဲ့ရင်လဲစနစ်တကျရှုပွားသုံးတာဓက်ခဲ့မယ်ဆိုလို့ရှင်းရင်လဲအာနာပါနပြိပါကနမိတ်ဆိုင်တဲ့အခါမှာကတော့အလင်းရောက်ကပို့ပြီးအကောင်းတဲ့သဘောရှိတယ်ခိုင်မြဲတဲ့သဘောလည်းရှိပါတယ်အာနာပါနပြိပါကနမိတ်ကိုမဆိုက်ရောက်ခင်မှဆိုရင်လ
ပါလေမှာဟိုနည်းနည်းဒီနည်းနည်းစသဖြင့်ဘောဓတဲ့သဘောလည်းရှိပါတယ်။ဒါကသမာဓိကြောင့်အလင်းရောင်ဖြစ်နိုင်တဲ့ဆွမ်းအားရှိတယ်ဆိုတော့ခုနကဘုန်းကြီးလည်းဘုရားဟောဒေသနာတော်တွေကိုကိုးကားပြီးရှင်းလင်းတင်ပြပြီးဖြစ်ပါတယ်။အဲဒါကြောင့်ဓဂမထံရှုခြင်းနဲ့ဆိုရင်တော့ဓဂမထံစီကအတိုင်းတစ်ခုလုံးကိုလိုက်ပြီးရှုပါအနာပါနရှုခြင်းနဲ့ဆိုရင်တော့အနာပါနစီကအတိုင်းပဲရှုပါ။နောက်တစ်ခု
ยะหันอภิขันยุกันจิ้นจอกยัชชีโตอโจจิสุโกตะยันเตียวเวเสยเนจันนะกวนยัชชีติอะตั่วนาลีตะโบปอกแก่บายุพะทีละชินอภิขันยุจิ้นจอกยัชชีมิอโจจิสุมะโกแลตะบี้โดตะบี้โดโดมะติบาตะภิญชินปะเปตนะโดมุบาญญะโยเตสะหลี่ยวทะอัปปะติเอรากะโดทีละชินผิดละยินโดพุ่นจิกะบะลากะโดเตทีละชินนั้นโกโดไม่เมจิเดเบกะแลโลไม่เด ဘာပဲတနေ့ဘာတစ်ခါညံဖြစ်တယ်လဲဒါတော့တတ်မင်းဘာဖြစ်လို့မေးရလဲဟမ်အဲ့ဒါပဲအဲ့ဒီညံဖြစ်တဲ့အကျိုးတော့ရခြင်းရမလားမသိဘူးတရားကသင်္ချာအမတို့ဘုဇက်ကအမြဲဖွင့်ထားတယ်ဟောလို့ကြည့်ဒီလိုကြည့်မျက်လုံးကလည်းအမြဲဖွင့်ထားတယ်ဟောအနာတော်တရားနာတော်နားကလည်းအမြဲဖွင့်ထားတယ်ဟောလို့အရွတ်တိုက်လိုက်ဒီလိုအရွတ်တိုက်လိုက်ဟောလို့စောင်းလိုက်ဒီလိုစောင်းလိုက်အဲ့ဒီလိုလုံနေရင်တော့
ဆိုရင်တော့ဘာအကျိုးရမလဲအဲ့ဒါဖြင့်ကိုကသူများလှူတာစားတာနော်ဘုန်းကြီးတချိန်ကလည်းပြောခဲ့ဘုရားရဲ့ရှင်မောဂလံကိုရောမြတ်ကြီးနဲ့အရှင်လက္ခဏာမထေရမြတ်တို့ဂိဇဂုတောင်ပေါ်ကဆင်းလာတဲ့အချိန်ခါမှာရာဇယုံမျိုးတွင်းကိုဆုံးခံဖို့အသွာရှင်မောဂလံကိုရောမြတ်ကကောင်းကင်ကိုလှမ်းမြှောက်ကြီးရှုလိုက်တဲ့အခါပိဋကအမျိုးမျိုးတွေတွေ့တယ်အဲ့ဒီထက်မှရဟန်းပိဋကလည်းပါတယ် ဘေကုဏီပိဋ္ဌာရီလည်းပါတယ်။သာမဏေပိဋ္ဌာရီလည်းပါတယ်။သာမဏေရီပိဋ္ဌာရီလည်းပါတယ်။သိက္ခာမပိဋ္ဌာရီလည်းပါတယ်။အဲ့တော့ဘာဖြစ်တယ်လို့မေးတော့အဲ့ဒီမှာကတ္တဗဗျာရှင်ရဲ့သာသနာတော်နောက်ပိုင်းမှာသူတို့ကတိလရီဖြူစင်အောင်မဖြစ်ကျင်ဖဲနဲ့ခုနကလိုပေါ့ဟုတ်လား။ယံဖြစ်ကြပြီ၊ကြိုက်ကြပြီ၊ခဲကြပြီ၊ဖြစ်ကြပြီ၊ပြောကြပြီ၊အတင်းပြောကြပြီ၊အဖြစ်ပြောကြပြီ
ရင်ကျင်တဲ့ဒီလဖြင့်သူတို့ဘာလို့လှူနေတဲ့လှူဌာနဒီကိုတော့အမြဲတမ်းစားတယ်။သူများတွေလှူထားတဲ့ဒီဩသင်္ဂကိုလည်းမချုပ်ဘူးအမြဲတမ်းဟုတ်ထားတယ်။သူများလှူတဲ့အစာကိုလည်းအမြဲတမ်းစားပြီးသူများလှူတဲ့ဝတ်ကိုလည်းအမြဲတမ်းမချုပ်ဖက်တဲ့ဝတ်နေတဲ့အတွက်ထိုပုဂ္ဂိုလ်တွေတည်သည့်အချက်မှန်နဲ့အဘယ်ငရဲတို့ရောက်ရှိပြီးအဘယ်ငရဲကလွတ်လာတဲ့အချင်းခါမှာကောင်းကင်မှာယဟန်ဗိ
ပိတ်ကြဆိုတဲ့ပိတ်ကြရင်ဖြစ်နေကြတယ်။ဖြစ်နေတဲ့အခါကျတော့ဘာဖြစ်လဲ။သူတို့ဝဋ်ထတဲ့သင်္ကန်းနဲ့ချွတ်ချလို့မရဘူး။ဝဋ်ထတဲ့သင်္ကန်းကလည်းအလျံပြောင်ပြောင်မီးဟုံတောက်နေတဲ့တံပြားကြီးဖြစ်နေတယ်။ခပတ်ထတဲ့ကပန်းကျိုးကလည်းချွတ်ချလို့မရဘူး။အလျံပြောင်ပြောင်မီးဟုံတောက်နေတဲ့ကပန်းကျိုးဖြစ်တယ်။ပိုက်ထတဲ့သပိတ်ကလည်းလွတ်ချလို့မရဘူး။အလျံပြောင်ပြောင်မီးဟုံတောက်နေတဲ့သပိတ်ပဲဖြစ်တယ်။ဘယ်နဲ့တော့ဘလောက်ခံရမလဲစဉ်းစားကြနော်ဘာကြောင့်လဲလို့မေးတော့တချိန်ကကံကိုထူထောင်ခဲ့ခြင်းအချိန်ခါကသူများလှူနေတဲ့သင်္ကန်းတွေကိုမချွတ်ဖဲနဲ့ဝုတ်ပြီးတော့နေခဲ့တယ်သီလမစင်ကြဘဲနဲ့စားသုံးခဲ့တယ်တချိန်ကဒီသပိတ်ကိုသီလမစင်ကြဘဲနဲ့သုံးဆွဲခဲ့တယ်ဒါကြောင့်ဒီသင်္ကန်းကချွတ်ချလို့လည်းမရဘူးဒီသပိတ်ကလှုပ်ချလို့လည်းမရဘူးဘလောက်ပုံမလဲဆိုတာစဉ်းစားကြည့်တော့အဲ့ဒါဘလောက်အထိဖြစ်မလဲဆိုတာမပြောနိုင်ဘူးနော်သို့သော်ဒီနေ့ဂိမ်းစကုတ်တောင်ဘုန်းကြီးရောက်တဲ့အခါကြည့်စမ်းကြည့်တော့အဲ့ဒါဘယ်နေရာလဲလို့တော့နည်းနည်းလေးလှမ်းတော့ကြည့်သေးတယ်ဘုန်းကြီးမှန်းလို့တော့မရဘူးဒါပေမဲ့မှန်းရတာတခုတော့ဖြစ်သွားတယ်အောက်ဂိမ်းစကုတ်ကနေအပေါ်ဂိမ်းစကုတ်ခေါ်မလားမသိဘူးအပေါ်ရန်တက်လိုက်တော့ဟိုဂျပန်ကနေဆက်လေးကလှုပ်ထားတယ်အဲ့ဒီဆက်လေးကကျွန်းတဲ့ဟိုဘက်ကိုတက်သွားလိုက်တဲ့အခါလန်ကူလာမဆက်ကပြက်ပြီးရပ်နေပါလျော့ဘုန်းကြီးတို့တန်းလန်းကြီးနဲ့15မိနစ်လောက်အိမ်မှာကြာနေတယ်အဲ့ဒါကိုလည်းအဲ့ဒီဂိမ်းစကုတ်စင်းရင်းနဲ့မှမဝင်အောင်တော့ကြိုးစားမှဖြစ်တော့မယ်ခုလိုကောင်းကင်မှာတန်းလန်းကြီးတော့ဖြစ်တယ်အဲ့ဒီစင်းရင်းနဲ့မဝင်အောင်တော့ကြိုးစားကြပါဒါကကိုယ့်ရဲ့သီလရှင်ဆိုတာသီလနဲ့တို့အောင်ဆယ်ပါးကိုလုံးလုံးချုံချုံစောင့်ထိန်ဖို့တော့လိုအပ်ပါတယ်နော်အဲ့တော့ဆယ်ပါးကိုလုံးလုံးချုံချုံမစောင့်ထိန်ဖက်နဲ့နော်နေခဲ့မယ်ဆိုရင်တော့အဲ့ဒီခိစကုတ်တောင်းမှစံမြန်းရမယ်ဂိမ်းတော်ရှိပါတယ်အကယ်၍မြန်ဖြူးဖြူးစင်စင်နဲ့ယဟန်ကျို့တင်ခဲ့တော့မိမိတို့ကရိုးသည်သည်ဖြစ်ခြင်းပြီးတော့မဉ္ဇဉ်ဖုန်ဉဏ်ရအောင်ကြိုးစားအထောက်တဲ့သူတော်ကောင်းတွေဖြစ်ကြမယ်ဆိုရင်တော့ရှင်းရှင်းအရိယာသူတော်ကောင်းတို့နိဗ္ဗာန်ကိုသွားရှိသလိုမိမိတို့လည်းသတ္တပတ္တိမဉ္ဇဉ်ဖုန်ဉဏ်သံဃာရဂမိမဉ္ဇဉ်ဖုန်ဉဏ်အနာဂမိမဉ္ဇဉ်ဖုန်ဉဏ်အရဟတမဉ္ဇဉ်ဖုန်ဉဏ်ဆိုတဲ့ဒီ
Lazen the area menya punya ni jaga, mimido, barmine, leonine, menya punya, sendo, yoshi, me. Kunabawa, I drink to kudo, what mado. Nana was there, dokaya, a song by Japita, Briniban, San Eugene, Kanda, Briniban, a sendo, yoshi, jam, chipare, no? Tajo. Bilago, seva, bibi, sons only, nitime. Mimido, jinde, jinde, the mata, ubana, bavanari, go, a few uses in Pyongyo, mamma, pit. အဲ့တဲ့ထန်ဆုံးဖြစ်ခြင်းသွားမယ်ဆိုရင်တော့ယဟန်တဲ့ရရှိတဲ့အကျိုးတရားမျိုးကိုသီလရှင်များလည်းရရှိနိုင်ကြပါတယ်နော်ကဲနောက်တစ်ခုကတော့အာနာပါနဗိဓာအကျုပ်ွယ်အကြောင်းကိုအသေးစိတ်ရှင်းပြပေးပါတဲ့ဤကျုပ်ကကိုကမ္မထအတော်တန်ခရီးပေါ့ပြီးနောက်မှရှုရံဖြစ်ပါတယ်အဖဲကြောင့်ဘုရားရှင်တိဗ္ဗံတော်၌ယခုမှစရွေကမ္မထရှုမိပုဂ္ဂိုလ်ကိုခါတဲ့ပိုင်းကို ဖြောင်းဖြောင်းထားလေးအစချင်းနေဖြင့်ညွှန်ကြားပြီးပြီးချင်းအာနာပါနဗိဓာအရှုခွေဘာလဲဗိဓာဆိုတာအာနာပါနကအစ္ဆဒအရှုခွေဗိဓာအရှုခွေမရှိပါဘူးဟုတ်တယ်မလားမေးလေမေးကုန်းကမမေးတတ်တဲ့ပုဂ္ဂိုလ်မေးထားတဲ့မေးခွန်းဖြစ်တယ်ဘုရားရှင်က တရားတော်ကိုဟောတော်မူတဲ့အခါတရားနာနေတဲ့ပုဂ္ဂိုလ်တွေရဲ့ပရိသတ်အခြေအနေကိုကြည့်ပြီးဟောကြတော်မူခြင်းဖြစ်ပါတယ်ဒီမာသရိပရဏသုဒ္ဓကိုဘုရားရှင်ကကုရုတိုင်ကမ္မသဓမ္မခေါ်တဲ့ဤကုန်းရွာကြီးမှာဟောကြတော်မူခဲ့တယ်လို့ဒီလိုအစောရှိတော့ဒီကမ္မသဓမ္မခေါ်တဲ့ဤကုန်းရွာဟာဒီနေ့နယူးဒေလီခေါ်တဲ့မြို့တော်ဖြစ်နေပါတယ်အဲ့ဒီနယူးဒေလီမှာဒီမာသရိပရဏသုဒ္ဓကိုဟောတော်မူတ
တွက်ဘုန်းကြီးညူဒီလီရောက်တဲ့အခါအဲ့ဒီကပရိုဖက်ဆာအမီရနေတဲ့နော်ဒကာကြီးတို့အကူကြီးတောင်းပြီးတော့လိုက်အပြခိုင်းတော့သူတို့လည်းမသိဖြစ်နေတယ်သို့တော့အဲ့ဒီနေရာမှာခုကမှဂျင်းဂိန်းကနေပြီးတော့သူတို့ဂျင်းအသွင်ဖြစ်စီရီပုံစံတစ်ခုကျဲပုံစံနဲ့အဆောက်အဦတစ်ခုဆောက်ထားပါတယ်အဲ့ဒီအဆောက်အဦကနေသွားလိုက်မယ်ဆိုလို့ရှိရင်မလန့်မကန်တနေရာမှာထင်ရှားရှိတယ်ဆိုပြီးတော့ဒီအမျိုးသမီးကတော့ပြောပါတယ်အဲ့ဒီကုသိုလ်တိုင်းကမ္မတဓမ္မမှာဘုရားရှင်သတင်းသုံးတော်မူစဉ်အချိန်ခါမှာဒီကုသိုလ်တိုင်းကမ္မတဓမ္မမှာအမည်ကမ္မတဓမ္မမှာနေထိုင်နေတဲ့ယဟန်တော်တွေယဟန်မိမတွေတာမဏေတွေတာမဏေရီမိမတွေသိက္ခာမဏေနဲ့တကွအမျိုးသားအမျိုးသမီးဥပဒကဥပတိကာမခေါ်ဆိုအပ်တဲ့သူတော်ကောင်းတွေကအနဘာနကမ္မထံကိုတော်လေးအလေးကရုပြုပြီးအထုံနေတဲ့သရောကောင်းတွေဖြစ်ပုံရတယ်။ဒါကြောင့်ဘုရားရှင်ကအနဘာနကမ္မထံကိုဥတည်ပြီးတော့မာသရိပရဏသုတ်တံမှာဟောကြားတော်မူခြင်းဖြစ်ပါတယ်။ဟောကြားတော်မူတဲ့အပိုင်းမှာဒီအနဘာနဘိုင်းမှာကတော့ဒီကအရှင်ကိုသိအောင်အထုံခြင်းရတ္တအတူကိုသိအောင်အထုံခြင်းတပ္ပကာယအစလည်းအစုံအကုန်လုံးကိုထင်ရှားရှားသိအောင်အထုံခြင်းပဒံပြငြင်းအောင်ငြင်းအောင်ကျင်ကျဲဆိုပြီးအစဉ်လေးစဉ်ဖြင့်သရုပ်ဒဇံတမာတိအထိအာနဘာနကမ္မထံကိုထူထောင်ခိုင်းထားပါတယ်ဒီလိုထူထောင်ခိုင်းပြီးတဲ့အချိန်ခါကြတော့မှဘုရားရှင်ကဣတိဣဇ္ဇဓမ္မကာယကာယ ानु ပတိဝိဟရတိမိထာဝကာယကာယ ानु ပတိဝိဟရတိစသည်ဖြင့်ဣဇ္ဇဓမ္မရူပကာယနာမကာယကိုကျင့်ဖန်မြတ်စွာထက်ခတ်တက်ကရှုဖို့ဗိဓမ္မလည်းရူပကာယနာမကာယခေါ်တဲ့ယုတ်တရားအပေါင်းနန္တရားအပေါင်းတွေကိုထက်ခတ်တက်ကရှုဖို့ဣဇ္ဇဓဗိဓနှစ်မျိုးလုံးမှလည်းရူပကာယနာမကာယခေါ်တဲ့ယုတ်နံဒေကိုကျင့်ဖန်မြတ်စွာဘုရားတက္ကရှုဖို့ညွှန်ကြားထားတော်မူပါတယ်။ပြီးတော့မှသမုဒိယဓမ္မနုပါတိဝါကာသမေဝိဟရတိစသည်ဖြင့်အကြောင်းတရားများထင်ရှားဖြစ်လို့အကျိုးတရားတွေထင်ရှားဖြစ်ပုံအကြောင်းတရားတွေချုပ်ငင်းခြင်းကြောင့်အကျိုးတရားတွေချုပ်ငင်းပုံအကြောင်းအကျိုးနှစ်ယောက်လုံးတို့ရဲ့ဖြစ်ပြီးပြည့်နေတဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေကိုရှုဘွသုံးသပ်ဖို့ရန်ဆက်လက်ပြီးညွှန်ကြားထားတော်မူပါတယ်။အဲဒီလိုညွှန်ကြားတော်မူပြီးတဲ့နောက်မှအဋ္ဌိကယောတိဘပဏ္ဍတတိပိစုပတ္တိတဟောတိစသည်ဖြင့်ယုတ်တရားအစုအပုံတသက်နန္တရားအစုအပုံတသက်သာရှိတော်တယ်လို့ဒီလိုသိအောင်မြင်အောင်ဆက်လက်ပြီးရှုပွားသုံးသပ်ဖို့ရန်ညွှန်ကြားတော်မူပါတယ်။ဘာပြောလိုတာလဲဆိုတော့ယောဂီတော်ခမင်းများကတော့လက်တွေ့ရှုနေတဲ့ပုဂ္ဂိုလ်များကနားလည်ကြပါလေ။ဘုလိုဥရိယပြညံဖိန်လောက်အထိအကြောင်းတရားတွေထင်ရှားဖြစ်ခြင်းကြောင့်အကျိုးတရားတွေထင်ရှားဖြစ်ပုံအကြောင်းတရားချုပ်ငင်းခြင်းကြောင့်အကျိုးတရားတွေချုပ်ငင်းပုံကိုရှုပြီးတဲ့အခါအကြောင်းအကျိုးနှစ်ရလုံးတို့ရဲ့
အကြောင်းယုံနာအကျုံးယုံနာအလုံးတို့ရဲ့ဖြစ်ပြီးပြတဲ့သဘောကိုကြည့်ပြီးအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးကျွန်ရင်ရှုနိုင်လို့ဥရိယပြညာနေကရင့်ကျက်လာတဲ့အခါမှာထိုယောဂီပုဂ္ဂိုလ်ကဒီယုံနာဓမ္မသင်္ခါရတရားတွေဖြစ်မှုပြတ်မှုကိုကြည့်ရတာအဖြစ်ကိုမကြည့်တော့ဘဲအပြတ်တည်းတည်းကိုစိုးစိုက်ပြီးကြည့်လိုက်တဲ့အခါမှာအပြတ်တည်းတည်းပဲတွေ့တော့တယ်အဲဒီလိုအပြတ်တည
တယ်ကလအမှုံဆိုတာမတွေ့တော့ဘူးဒီအပိုင်းကိုညီရတော်မူပြီးတော့ဘုရားရှင်ကအဋ္ဌိကာယောတိဝါပဏ္ဍတတတိပိစုပါတိတဟောတိယောဝတိဝညာဏမတ္တယပရိသတိမတ္တယကာယတက်တဲ့ရူပကာယခေါ်တဲ့ယုတ်တရားအပေါင်းတက်တဲ့နာမကာယခေါ်တဲ့နံတရားအပေါင်းတက်တဲ့ရှိတော့တယ်အဲ့ဒီလိုရှိတယ်လို့သိတဲ့အသိဉာဏ်သည်ဝိပဿနာဉာဏ်နဲ့ရှင်တွဲနေတဲ့တတိတွေအစဉ်စဉ်တွောပါလာဖို့ဝိပဿနာဉာဏ်နဲ့လည်းအစဉ်စဉ်တွောပါလာဖို့ရအတွက်အကြောင်းတရားဖြစ်တယ်အဲ့ဒီလိုတွောတဲ့အစဉ်အထိရောက်အောင်ဉာဏ်ချက်တို့ကိုပေါ်များအထုတ်ပါဆိုပြီးကြည့်လို့ဘုရားရှင်ကတိုက်တွန်းထားတယ်ဒီတိုက်တွန်းချက်မျိုးကိုပဲဥဒေပြီးတော့ဟောမောဃရာဇသုတ်ထာမဘုရားရှင်ကသုံးညတော့လောကအဝေခတုစသည်ဖြင့်လောကကိုသုံးညဆိုင်အောင်သုံးညမြင်အောင်ကြည့်ပါဆိုပြီးကြည့်လို့ညွှန်ကြားထားပါတယ်။ဘာပြောလို့ဒါလဲမေးတော့အဲ့ဒီအချိန်မှာအလုံးကသုံးညဖြစ်သွားတယ်ရုပ်ပရမတ်တသက်နံပရမတ်တသက်ပဲရှိတော့တဲ့လားပြင်းသဘောလို့အာကာသကုဋ္ဌာတိကကောင်းကင်အဖြစ်နဲ့တည်နေတဲ့သဘောဝတသက်ပဲရှိတယ်အတုံးအခဲဆိုတာဘာမှမရှိတော့ဘူးကလအမှုံဆိုတာဘာမှမရှိတော့ဘူးအဲ့ဒီလိုအစဉ်ရောက်လို့အခါမှာထိုယောဂီပုဂ္ဂိုလ်ကထိုဝိပဿနာဉာဏ်ကိုရင့်ကျက်အောင်ဆက်လက်ကြိုးပမ်းနိုင်ခဲ့မယ်ဆိုရင်တော့အာနိတိဒေါသဝိဟရတိနသကိစီလောကီဥပါဒိယတိစသည်ဖြင့်ဈေတနာတော်ကိုဏီကုံးချုပ်ထားပါတယ်တဏှာဒိဋ္ဌိတို့ဖြင့်ဒီစုံတစ်ခုသောဥပါဒဏ်နဲ့ခန္ဓာ၅ပါးလို့ခေါ်ဆိုအပ်တဲ့လောကအပေါ်မှာတွေ့တာမှုမိညာမှုမရှိတော့ဘဲနဲ့အစွဲပြုတ်သွားပြီအရတ္တဖုံဆိုင်သွားပြီလို့ဒီလိုတရားကိုညီကုန်းချုပ်ထားတော့ဘူးပါတယ်ဒါကြောင့်ဘုရားရှင်တို့ရဲ့ဓမ္မတာကဘယ်တရားတော်ကိုပဲဟောသည်ဖြစ်စေအရတ္တဖုံကိုအထွတ်ထပ်ပြီးဟောတော်မူမြတ်ဓမ္မတာဖြစ်ပါတယ်ခုဒီအာနာပါနတတိအပိုင်းမှာလဲအာနာပါနပပအပိုင်းမှာလဲအာနာပါနကမ္မထံကိုအချိန်ကြီးပြီးသရုတ္တရသမာဓိကိုဥတည်လာဝိပဿနာကုပုံတွေကိုအကျဉ်းချုပ်ပြီးတော့ဟောကြားသွားတော်မူပါတယ်။ဘာကြောင့်ဒီလိုကြီးကြီးလေးဟောတယ်လို့မေးတော့အဲ့ဒီတရားပရိသတ်တွေကငတုံးနေမဟုတ်ကြဘူး။သူတို့ကအကုန်နားလည်နေတယ်။ဘုရားဘာဟောနေလဲဆိုတာသူတို့နားလည်တယ်၊ကျင်လဲကျင်တယ်၊ကျင်လဲကျင်နိုင်တယ်။ကျင်နိုင်တဲ့အတွက်ထိုအချိန်ခါကကိုယ်တို့တိုင်းမှဆိုရင်အရိယာသူတော်ကောင်းတွေဟာအပြည့်အနှက်ရှိနေပါတယ်။သောတာပန်တွေလည်းများစွာရှိတယ်၊တဂရဂံတွေလည်းများစွာရှိတယ်၊အနာဂံတွေလည်းများစွာရှိတယ်။ဒုနဲ့တူတွေ့ရတယ်ဆိုရင်အတင်းမပြောပါဘူး။ဘာတွေပြောလဲ။ယံလည်းမဖြစ်ပါဘူး။ဘာတွေဖြစ်ဘာတွေလုပ်လဲ။သင်ဟာဘယ်တတိပဌံကိုပေါ်နေတယ်လဲ။အာကျမကတော့ကာယ ानु ပါဒနာတိပြံခုဘွားနေတယ်သို့မဟုတ်ဝေဒနာ ानु ပါဒနာတိပြံခုဘွားနေတယ်သို့မဟုတ်စိတ်တ ानु ပါဒနာတိပြံခုဘွားနေတယ်သို့မဟုတ်ဓမ္မ ानु ပါဒနာတိပြံခုဘွားနေပါတယ်လို့ပြောခဲ့ရင်ဘာပြောလဲ။အော်ဖျက်ပွင့်လာခြင်းသည်သင်အတွက်ပွင့်ထွန်းပေါ်ပေါက်တော်မူလာခြင်းဖြစ်တယ်။ဒီလိုတယောက်နဲ့တယောက်ဝမ်းမြောက်တဲ့စကားတွေပြောကြပါရဲ့။တယောက်နဲ့တယောက်မကြည့်ကျင်တဲ့စိတ်ထားတယောက်နဲ့တယောက်မျက်စောင်းထိုးတဲ့စိတ်ထားတယောက်အတင်တယောက်ပြောတဲ့စိတ်ထားအဲ့ဒါမျိုးတွေရှိလားမရှိကြဘူးအဲ့ဒီစိတ်ထားဒီကမကောင်းတဲ့ဘုံဘွားရောက်အောင်ပို့ဆောင်ပေးမှဖြစ်တယ်ဒီတော့မိမိတို့ကဘယ်လန်းသွားမလဲဟမ်ဘယ်လန်းသွားမလဲအဲ့ဒါကိုကြိုက်တဲ့လန်းကိုရွေးချယ်ပါကိုကအပယ်လေးပါလန်းကိုသွားခြင်းတယ်ဆိုလို့ရှိရင်တော့အတင်တွေလျှောက်ပြောပါအဖြစ်တွေလျှောက်ပြောပါတော့ကြရန်ဖြစ်ပါဒါရတယ်ရတယ်ဒါကိုသွားခြင်းတာကိုတည်လန်းအဲ့ဒီလမ်းကိုကိုကမသွားကျင်ဘူးဆိုရင်တော့မလုပ်မလဲ။သွားလဲတတိပဌံတရား၄ပါးတည်းကတဘာဘာကိုဖြစ်စေတတိပဌံတရား၄ပါးလုံးကိုပဲဖြစ်စေပွားနေပါ။ဆိုလိုတာကတော့တတိပဌံတစ်ခုပွားရင်လည်း၄ပါးလုံးပြည့်စုံပြည့်စုံမှာလဲ။ဒါကြောင့်မိမိနှိမ့်ချတဲ့တတိပဌံတစ်ခုကိုဥတည်ပြီးတော့အမြဲတမ်းရှုပွားသုံးသပ်နေပါ။ဒီလိုရှုပွားသုံးသပ်ခဲ့မယ်ဆိုရင်လဲသီလရှင်ယောဂီဒီယောယဟန်ယောဂီဒီယောလူယောဂီတည်းရောဘယ်ပုဂ္ဂိုလ်မဆိုအရတ္တဘုံကိုဆက်ရောက်နိုင်ပါတယ်နော်ဘုန်းကြီးပြောခဲ့တဲ့ခဏိကာရဩဒိန်ထေကြီးတို့လူဘဝနဲ့
Anagami Menya Punyan Yashi Bido Yama Biyoshi Dwaro Muja Jim Pide. Puyanshi Kamero Pide, though daughter not meaning you less, cheap you off my bed, a rather for D. Dwabido, Briniba, Santuancha, Vare, Taga Pajon, eh? Imeza Bengu Dubada Dama We Hare Yon Adonio Logo Arandi Ada Dubada. ဒီသာသနာတော်မှာယဟန်တော်ဒီဟာကောင်းမွန်စွာတန်နေထိုင်သွားကြမယ်ဆိုရင်ဒီလောကကြီးတည်ယဟန်တော်ပုဂ္ဂိုလ်တို့ဖြင့်ဘယ်တော့မှမဆိုင်သုံးနိုင်ပါဘူးဆိုပြီးဒီလိုဟောကြားသွားတော့မူခဲ့ပါတယ်ဒီဟောကြားချက်နဲ့ပတ်သက်ပြီးအထက်ကရကလည်းဗမာဝိဟရေယောကောင်းမွန်စွာနေထိုင်နေဆိုတဲ့နေထိုင်ကြီးတွေကိုဖွင့်ဆိုထားပါတယ်အကျဉ်းချုပ်ပြောမယ်ဆိုရင်တော့မိမိကိုယ်တိုင်ကမဂ္ဂင်ရှင်ပါကျင
ဒီလောကကြီးမှာယဟနာပုဂ္ဂိုလ်တို့ဖြင့်ဘယ်တော့မှမစိတ်သုံးနိုင်ပါဘူးဆိုပြီးကြောက်ရွံ့နေတဲ့သောတာပန်ဖြစ်အောင်တဂရဂါမိမေညာဖုန်ညာအဆင့်ကြီးရောက်ရှိခဲ့ရင်လည်းအခြားသူတွေကိုတဂရဂါမိမေညာဖုန်ညာအဆင့်ကြီးရောက်အောင်အရဟံမေညာဖုန်ညာအဆင့်ကြီးရောက်ရှိခဲ့မယ်ဆိုရင်လည်းအခြားသူတွေကိုအရဟံမေညာဖုန်ညာအဆင့်ကြီးရောက်အောင်လက်ဆင့်ကမ်းပြီးတော့ဒီလောကမှာနေထိုင်သွားနိုင်က
ဒီလိုဟောကြားထားတော်မူခဲ့ပါတယ်။ဒါကြောင့်မိမိတို့ကအကျိုးရှိတဲ့တိရစ္ဆာန်ဘဝအကျိုးရှိတဲ့ယဟန်ဘဝကိုလိုလံတောင်းတခဲ့တယ်ဆိုရင်မဂ်ရှင်ဘဝကြည်တင်တရားတွေကိုအချင်းပြီးဖြစ်ခြင်းပါဖြစ်ခြင်းပဲဆိုရင်မိမိတို့လည်းယဟန်တော်တို့ရရှိတဲ့အကျိုးတရားမျိုးကဲ့သို့သောအစဉ်အမြင်မှနေတဲ့မညာပုံညာနိဗ္ဗာန်ဆိုတဲ့အကျိုးတရားတွေကိုရရှိမှာဖြစ်ပါတယ်နော်။ကဲနောက်မေကုန်တခု ဥပ္ပဇ္ဇယဟူသောယုတ်တန္တတိဟူသောယုတ်နှစ်ပါးသည်ဘယ်ပုံတရံဖြင့်တည်ရှိပါသနည်းဖြစ်၎င်းဥပ္ပဇ္ဇယတန္တတိယုတ်ကိုသော၎င်းဝိညာဉ်ယုတ်ကိုသော၎င်းဝိပဿနာကြီးရှုရရမရသိခြင်းပါသည်ဖြစ်ယုတ်ဒီမှာဘုန်းကြီးတို့ယုတ်စိတ်နဲ့ယုတ်တို့နှစ်မျိုးရှိပါတယ်နော်ဥပ္ပဇ္ဇယတန္တတိသရတ္တအနိစ္စတာဆိုတဲ့ဒီလက္ခဏာယုတ်၄ခုကိုတော့နဂုတောစိ သမုဋ္ဌာန်ဆိုပြီးတော့ဘုန်းကြီးတို့ငငယ်တက်ကသင်ခဲ့တဲ့သင်္ချိုကျမ်းမှာတော့ဖော်ပြထားပါတယ်သို့တော့ဆိုလိုတာကတော့ကံစင်ဥဒ္ဓဟာရခေါ်တဲ့အကြောင်းတရား၄ပါးတို့တွင်ပဲအကြောင်းကြောင့်မှမဖြစ်တဲ့ယုတ်တွေပဲဆိုလိုတာကဒီယုတ်ပရမတ်တို့ရဲ့ဖြစ်ပြီးပြည့်နေတဲ့သဘာဝအထင်သာဖြစ်ပါတယ်ဒီတော့ဒီဥပ္ပဇ္ဇယနဲ့တန္တတိဆိုတဲ့ခွဲတန်းတဲ့ပတ်သက်လို့လဲဒီမင်းငယ်
ကဘာတိယကတတဝါရီအတွက်ဥဒေပြီးခွဲထားတဲ့ခွဲခြားချက်လည်းဖြစ်တယ်။ဩပပါတိကတတဝါရီအတွက်နားလည်လွယ်အောင်ဥဒေပြီးခွဲထားတဲ့ခွဲခြားချက်လည်းဖြစ်တယ်။အာစီယဆိုတာလည်းယုတ်တို့ရဲ့ဖြစ်မှုဥပကာလကိုဆိုလိုတယ်။ဥပစီယဆိုတာလည်းယုတ်အစစ်တည်းရဲ့ဖြစ်မှုဥပကာလကိုပဲဆိုလိုတယ်။လန္တတိဆိုတာလည်းယုတ်အစစ်တည်းရဲ့ဖြစ်မှုဥပကာလကိုပဲဆိုလိုပါတယ်။ ဒီတော့ယုတ်တရားတွေမှာဥပမာသက္ကုဒ္ဒကကလကဲ့သို့သောယုတ်တရားတွေကိုတက်ခွင့်ကျင့်တဲ့ဗောဓိယဆိုင်ကဒီဆိုင်မျိုးသောယုတ်တရားဖြစ်မှုကာလကိုအခုလက်ရှိအချိန်နေရပြောဟင်တော့တန်တတိဒီမှုဒီကာလကိုတော့စရတ္တာပြတ်မှုဘင်ကာလကိုတော့အနိစ္စတာဆိုပြီးဒီလိုဟောတော်မူခြင်းဖြစ်တယ်ဒီတော့ဒီနေရာမှာအာစရနဲ့ဥပစရဆိုတာနဲ့ပတ်သက်လို့ဇမေသင်္ကနီအထက္ကရာလို့ခေါ်ဆိုအပ်တဲ့အထက်သာလိအထက္ကရာ
ဒီကြီးစားထွက်တဲ့အချိန်ခါဒီအာဆီယံနဲ့တွေ့တယ်။ဤတွေကဤတွင်လေးသေးရွင်လေးမှာလည်းရလက်ရသဲတွင်မှာပြည်လာပြီပြည်လာတဲ့အချိန်အထိနဲ့ဥပ္ပါဆီယံနဲ့တွေ့တယ်။ပြည်ပြီးတော့ရှံကြသွားတယ်ရှံသွားတဲ့အချိန်နဲ့တန်တတိနဲ့တွေ့တယ်ဆိုပြီးဒီလိုဥပမာလေးနဲ့ရှင်းထားတယ်။ဆိုလိုတာကပရိသတ်နဲ့ဒီစအခါကရဏယေကြီးအခိုက်မှာ လူသားတွေအတွက်ဝက်ွက်ပြီးပြောမယ်ဆိုရင်ယုတ်ကလကာယတတ္တကကလဟရိယတတ္တကကလဆိုပြီးယုတ်ကလအမျိုးအစားသုံးမျိုးယုတ်အမျိုးအစား30ဆက်ပြီးဖြစ်ပါတယ်အဲ့ဒီစဖြစ်တဲ့အချိန်ခါကာလကိုအာဆရာလို့ခေါ်တယ်အဲ့ဒီအာဆရာကနေပြီးတော့ဒီတတ္တဝါကမိခင်ဝန်းတွင်မှာမျက်စိနာနာလျားကိုယ်နှလုံးစုံတဲ့အင်္ဂလီတွေလက်ခြေတွေပြည့်ပြည့်စုံစုံဖြစ်ပေါ်လာတဲ့အစဉ်အထိ ယုတ်တည်းရဲ့ဇက်တိုက်ဖြစ်နေတဲ့ဖြစ်မှုကိုတော့ဥပါစီယလို့ခေါ်တယ်။ကြီးပေါ်တွတ်တဲ့ဆက်အချိန်လေးပဲ
အင်္ဂါချင်းလက်တင်စုံကြီးသွားပြီဒီကလေးကမိခင်ဝမ်းထဲမှာအဲ့ဒီအင်္ဂါချင်းလက်တင်စုံကြီးတဲ့အချင်းကကစပြီးဘဝတက်လျှောက်လက်တန်းတလျှောက်မသေးမီအချင်းကာလအတွင်းမှာရုပ်အစစ်တည်းရဲ့ဖြစ်မှုကာလခေါ်တော့တန်တတိဆိုပြီးတော့ဒီလိုခွဲထားချထားပါတယ်။အာဇိယဥပါဇိယတန်တတိဒီသုံးခုလုံးကတော့ရုပ်အစစ်တည်းရဲ့ဖြစ်မှုသဘောတက်တက်တာဖြစ်တယ်။ ဒါကြောင့်သူတို့ကိုမြည်သည့်အကြောင်းကြောင့်မှဖြစ်တယ်လို့မပြောနိုင်ဘူးဆိုပြီးတင်းကြုံမှာဒီတိုပဲဘုန်းကြီးတို့ငငယ်ကတင်ခဲ့ရပါတယ်။သို့သောဝိမုတ္တုတိမဲ့အထက်ကရာမာကတော့သူကကံကြောင်လည်းဖြစ်တဲ့သဘောတရားမျိုးရှင်းထားပါတယ်နော်။ကဲအဲ့ဒီအာဇိယနဲ့ဥပါဇိယနှစ်ခုကိုပေါင်းဆက်ပြီးတော့နောက်ပိုင်းကာလမှာတော့ဥပါဇိယလို့ပဲဒီလိုခေါ်ထွန်းထားပါတယ်။အဲ့တော့စရတ္တကတိမှုထီကာလကိုဆိုလိ
တိသရတာအနိစ္စတာဒီလိုပဲဖြစ်မှုတည်မှုပြတ်မှုကိုနှမျိုးခွဲထားပါတယ်ဒီတော့ဒီဥပဇ္ဇာနဲ့တဏှတိကိုတော်လည်းကောင်းဝိညာဉ်ယုတ်ကိုတော်လည်းကောင်းဝိပဿနာဖြင့်ကြည့်ရွေးရမြသိခြင်းပါတယ်ဆိုတာသူကယုတ်အစစ်တို့ရဲ့ယုတ်ကလတကုအတွင်းမှာတည်ရှိနေတဲ့ယုတ်ပရမတရားတွေရဲ့ဖြစ်မှုနဲ့ပြတ်မှုပဲအဲ့ဒီဖြစ်မှုပြတ်မှုကိုမှဝိပဿနာရှုလို့မရဘူးဆိုရင်ဘာကိုသွားရှုမှာဘုရားရှင်ဝိပဿနာရှုတာကအနိစ္စလို့ရှုတယ်ဒုက္ခလို့ရှုတယ်အနတ္တလို့ရှုတယ်ဒီယုတ်နေနန္ဒီရဲ့ဖြစ်ပြီးပြည့်တဲ့သဘောကိုကြည့်ပြီးအနိစ္စဖြစ်ချင်းပြင်းချင်းဖြစ်အနိစ္စခံရတဲ့သဘောကြည့်ပြီးဒုက္ခမပြည့်စည်ပဲအကျင့်ကအခိုင်မာနှစ်တရာအဖြစ်တည်နေတဲ့အတ္တမရှိတဲ့သဘောကိုကြည့်ပြီးအနတ္တလို့ရှုတာအဲ့ဒီလိုရှုနိုင်မှလည်းဒါကိုဝိပဿနာခေါ်တာဒီတော့ဒီယုတ်နန္ဒီရဲ့ဖြစ်ပြီးပြည့်တာကိုမမြင်ဘူးဆိုရင်ဘာသွားမြင်မလဲဘယ်လိုဝိပဿနာဖြစ်မလဲဒါကြောင့်ရှုလို့ရပါတယ်ဟုတ်တယ်မဟုတ်လားနောက်တစ်ခုကတော့ဒီမှာမေးခွန်းတစ်ခုခြံနေသေးတယ်။ဟဲ့တော်ပြီတော့။ကဲနောက်တော့ဗျာမြတ်မေးခြင်းရသေးတယ်ဒါစာနဲ့လာတဲ့မေးခွန်းတွေပဲနော်။ဟုတ်ပြီမေးခြင်းတဲ့ပုဂ္ဂိုလ်များမေးခွန်းရှိလို့ရှင်တော့မေးနိုင်ပါသေးတယ်။မေးခြင်းရင်တော့ခဏဆိုင်လိုက်နော်။နည်းနည်းခဏ5မိနစ်လောက်နားမယ်။ကဲကဲ5မိနစ်လောက်နားပြီးမှနော်။ဇိဝိတ္တနမကကလယုတ်နဲ့ပတ်သက်လို့နော်မိဂွန်းတစ်ခုပါပဲဇိဝိတ္တနမကကမ္မဇ္ဇကလတိပရိသန္တေစိတ်ဥပမစတ်တင်ဖြစ်ပေါ်ပါသလားဖျားတဲ့အဲ့ဒါကတော့ယောဂီတွေတော်ခမင်းများကိုလည်းဘုန်းကြီးသုတေသနာပြုပြီးလိမ့်လာအခိုင်းပါတယ်အထူးသဖြင့်တော့နိုင်ငံခြားသားတွေပေါ့နိုင်ငံခြားသားတွေကတော့သံပေလက်သိအပြီးဒီမှာလည်းမကျွမ်းကျင်ဘုရားသံပေနဲ့လည်းနိဂမ်ဟုကကမာရီလောက်မနိစ္စလေတော့သူတို့ကိုနည်းနည်းစမ်းသပ်တဲ့အနေနဲ့လေ့လာခိုင်းကြည့်ပါရနော်။စာပေမှာကတော့ခွန်ကြီးတို့ပရိသန္ဓေအချင်းခါမှာကာယတ္တကကလဘဝတ္တကကလဟရိယတ္တကကလဆိုပြီးဒုသားတွေမှာယုတ်ကလ၃မျိုးပဲဖော်ပြထားပါတယ်။သို့တော့ပရိသန္ဓေစိတ်ရဲ့ဒီကာလရောက်တဲ့အခါမှာတော့ဒီကာယတ္တကကလဘဝတ္တကကလဟရိယတ္တကကလတိုင်းမှာပါနေတဲ့တိဇောဓတ်ကယုဂလအတ္တတ္တကိုထမှန်ဖြစ်စေပါတယ်ပရိသဏိယထီကလမကုကဖြစ်စေတာဖြစ်စေတော့ဒီချင်းနဲ့ပတ်သက်ပြီးတော့တချို့နိုင်ငံသားယောဂီတွေကဘာဆွနေလဲရှင်တော့ယုဂလ၃မျိုးဆိုတာကမဟုတ်ဘူးယုဂလကဥရဇယုတ်တွေလည်းတပည့်တော်တို့တွေ့နေပါတယ်ဆိုပြီးတော့သူတို့ကပြောတယ်ဘာရှုခွက်ကိုစွတ်စွတ်ဆိုင်ဆိုင်ရှုတတ်တဲ့အတွက်ဒီစကားကိုသူကပြောခြင်းဖြစ်တယ်